now doing bawa window to be major alone and the guyam da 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 ba ina da go gane gada na bhyanya ga bawa shibo bawa yoma anda da duin saya miyama ibyan laga baya dhamma saya miy da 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 ma ina da go gane gada na bhyanya ga Yoliya Linga Dabhava Jam Bhava Yoga Dhammana Saya Vivabe Ibe Viga Dadi Manda Sundye Shaye Ayadadi Zadi Benza Taiswa Yuya Dabhava Jam Dada Naida Saya Ba Yedva Majale Kane gada bhyanya abhara iu bhyanga bhadana tanda niyule Halo dhamma zaya moja shavega mu bhava yoga dhamma dahi andara dhin zaya mye Heizaleya giriyai bhagadi mangadaga Hey Dhamma Gamyadi Ayadubo Dhamma Do Leho Nyinyose Shebo Gada Bhyanga Nyaga Bhava Dhamma Kadu Janya Gambhyanga Gamma Dharana Be Ovi Adadi Duvi Kadu Ne Ladi dhamma gada bhyanga bhava yebo bhava yoma kaduda gama gama dharna bejunye bhava yebo bhava yoi leo vaya shasi jado lada mayo dhamma mone leo vaya dunye bhava yebo bhava yogo vijo vadana yudon yoga yari egan to dhammai amaleo yuyamye tane gada mawenlave dara bhava daya jyamu moja bhuma dada venga lene nabo edimye Elianabong eti mye hebyan tamakanine badada niya tasaidari dhav shime sumyai jyamnire naimelo nada niya badwabhisra tlaphe yao jatha nauparasika mabiraka nabangadva tatu tatu ta visya visya ta tata visi kweyang lo vijo yang lo Tabiasi lekwere wiju le yare sen tatu tatu ta visya visya ta lija lo Nijabao yawa Tadalini majara lenga ingara mira Hari lenga ingara lina nebhyo janto Lebena ba Dhamma Dhamma Ite alente Leva Dilente Ava Ava I didn't love my life. Lame and a bar. Mava. Mava. Eti le. Bon le. Na bon le. A le. Ti le. Tamatin jam. Eti le. Bon le. Na bon le. Ara da drinne ja. Ima a le. Ti le. A le. Ti le. A le. Sa le. Mishi re po. Le. Mishi bu sa ra ga. Lendong bajang, jodoh majasi lepoko biola. Lemesi dalam mahuku. Lendong balung ne sasa ne pomiobe. Lendong balung ne sasa ne pomiosoe me. Lendong bajang jodoh biau madwabu arago balen. Ale, tile, tile insrale lendong bajasi lepo. Ale insrale lendong bajasi lepo. Turuya tujaja gabarong soe jodoh biau ye. Tilei,
ရုပ်သွင်းမပြောင်းရင်အလေငါမျိုးပါတိလိန်ကြတော့သဗ္ဗနံပေါ့တယ်ပေါ့နာမည်ကသဗ္ဗနံလင်သောဘဝိဘ9တွယ်လုံးနဲ့ဆက်ဆံတဲ့နာအဲ့ဒီထဲမှာရဆိုကြပါစို့ပုရိသနဲ့တွဲရောရောပုရိသောကိညာနဲ့တွဲရာကိညာစိတ်ဓာတ်နဲ့တွဲရာစိတ်ဓာတ်လင်သောဘလုံးနဲ့သက်ဆိုင်တဲ့အတွက်သူကိုသဗ္ဗနာပုတ်လို့ပြောအဲ့ဒီသဗ္ဗနာပုတ်ထဲကလည်းလင်သောဘဝိဘ9တွယ်တို့ကြောင့်အဲဒီမှာပြောကြတာတော့ဝိဘ9တည်းကြောင့်တော့ရောက်ပြောင်းมาပါပဲဒါဘုံလေးမှာရောအဲ့ဒီလေးမှာရာနှစ်ဘုံလေးမှာစိတ်တံနှစ်ဘုံလေးမှာရံလို့ရောက်တဲ့ပြောင်းတဲ့အတွက်သူ့ကိုတိလိန်လို့သတ်မှတ်သဗ္ဗနာပုတ်တိလိန်လင်ကိုင်းကားတာလင်္ကာတိလေကိုင်းကတရားသဗ္ဗနာပုတ်အတွာသဗ္ဗနာကိုင်းလို့ပြောပါကာရမရဆိုရင်ဘာကာရအာကာရလင်္ကိုင်းကာရနာကသဗ္ဗနာပုတ်လေးမျိုးလင်ရဲ့ကိုင်းရဲ့ကာရရဲ့ပုတ်ရဲ့လေးမျိုးခွဲရတော့အခြားပုတ်တွေကြည့်အခြားဘုတ်တွေကြတော့အာရဝတ္တိအစမှာပါပါတယ်သောပုရိသောတာထုဘဝတိတာဧတိတာထုဘဝတိတံစိတ်တာတာထုဘဝတိအဲဒီမှာဘဝတိကရိယာ၃မျိုးသဗ္ဗရိတသာဓုဘဝတိဆိုတဲ့ပုံစံကပါဠိကိုပြောပုံလေသဗ္ဗရိတနဲ့တွေ့တာကိုသဗ္ဗရိတထရာကြာတိသာဓုသူတော်ကောင်းတိဘဝတိဖြစ်၏သဗ္ဗရိတဆိုတဲ့ပုံလေးနဲ့တွေ့ခိုင်းလဲဘဝတိပဲသာဧထိသာဓုဘဝတိအဲ့ဒီလေးနဲ့တွေ့တဲ့ခိုင်းလဲဘဝတိပဲတသိတံသာဓုဘဝတိနှစ်ဘောလေးနဲ့တွေ့တဲ့ခိုင်းလဲဘဝတိပဲသူလည်းလင်သုံးပါးလုံးနဲ့ဆက်ဆံတာပဲလင်သုံးပါးလုံးနဲ့ဆက်ဆံပေမဲ့ရုပ်သွင်းမပြောင်းဘူးအဲ့ဒီလိုပုံစံမျိုးကိုအလိန်လို့သတ်မှာခန္ဓာကရောရာရံရလင်သုံးပါးလုံးနဲ့လည်းဆက်ဆံတယ်ရုပ်သွင်းလည်းပြောင်းတယ်အဲ့ဒါကြောင့်သူကိုတိလိန်လို့သတ်မှာပါရတာဘာတည်းမှလည်းယန္တိကာလဒေဝရိတံကရိယာဝါစီကရိယာဝါစီအာချာတံဟာရယန္တိကာလံဒေဝရိတံကရိယာဝါစီတိက္ကာရကံကာရက၃မျိုးဘောကံကတ္တပြောတာအတိလင်္ကံဒွိဝဆနံအဲမှာအတိလင်္ကံတိလင်္ကလင်သိသုံးမျိုးအမရှိဘူးလင်သုံးမျိုးမရှိဘူးဆိုတဲ့နေရာမှာလေလေသုံးမျိုးလုံးဝမရှိတာမျိုးမဟုတ်ဘူးလင်သုံးမျိုးကြောင့်ရုပ်သွင်းမပြောင်းတာအရာကိုအတိလင်္ကလို့သုံးတယ်ဒွိဝဆနဟောနှမျိုးတရာချတန်တိဟောစတိအဲ့ဒီလက္ခဏာများနဲ့ပြည့်စုံသောပုံမျိုးကိုအချက်ပုတ်လို့သတ်မှတ်တယ်ဒါရူပသတိပြောထားတဲ့စေကကာလသုံးပါးရှိတယ်ဒီပုရိသပရိသုံးပါးရှိတယ်ကရိယာဝါစီကရိယာကိုဟောဆနိုင်တယ်တိကာရကဘောကံကတ္တကာလ၃ပါးရှိတယ်ပြီးတော့အတိလင်္ကလင်၃ပါးကြောင့်ရုပ်ပင်မပြောင်းရဘူးအဲ့ဒီလက္ခဏာများနဲ့ပြည့်စုံသောပုဂ္ဂိုလ်ဘာပုဂ္ဂိုလ်အချက်ပုဂ္ဂိုလ်အဲ့ဒီမှာရေးကြည့်တာဘာတော့ဆိုတာဒါတော့ပုတ်၄မျိုးသိဖို့ရေးကြည့်တာနံပါတ်အာချက်ဘောဥပါဒရာဘောနိပါဘောပုတ်လေးမျိုးနံဝိပါဒယံနံပုတ်ဘောအာချက်ဝိပါဒယံအာချက်ဘောဥပါဒရာဘောနိပါဘောကြဘလို့ခွဲဥပါဒရာဘောကလည်းနံဝိပါဒတာမလား
နိဗ္ဗာန်ဘုကလည်းနဝိဘသတ္တဒါပေမဲ့သူတို့တတိယခွဲနေရှိတယ်ဥပဒရာဘုဘလောက်တာ20 20ရလားစောစမ်းမအောင်ပေါင်းပြီးတော့ပပရာပပရာနိဥဒုနာမွေဝါလူဤအဲပြန်ကြမရမှာအဥပဒရာဘုတ်ကိုလင်ကိုင်းကရံခွဲကရင်ဥပဒရာဘုတ်20မရဘူးဆိုရင်ဥပဒရာဘုတ်ထဲသွင်းဖို့မလွယ်ဘူးနိဗ္ဗာန်ဘုတ်နဲ့ဥပဒရာဘုတ်ကွဲမှဥပဒရာဘုတ်20ကိုရအောင်ကြက်ထားမယ်အဲ့ဒီ20ထဲမှာပါတဲ့လင်3ပါးဝိဘခုနသွဲကြောင့်ရောက်တဲ့မပြောင်းတဲ့အာချက်ဘုတ်လည်းမဟုတ်တဲ့ပုံမျိုးကိုနိဗ္ဗာန်ဘုတ်လို့ပြောအဲရေးကြအောင်ဆိုနည်းနည်းလင်5မျိုးလိန်၅မျိုးလိန်၅မျိုးနံပါတ်1အဲ့ဒီလေနံပါတ်1အဲ့ဒီလေအဲ့ဒီလေတသပြပုံစံကင်ညာပေါ့ပုံစံကိညာကိညာစသည်ထားတော့နံပါတ်2ပေါင်းလဲနံပါတ်2ပေါင်းလဲပုံစံပုရိသပုံစံပုရိသပုံစံပုရိသနံပါတ်3နှစ်ပေါင်းလဲနံပါတ်3နှစ်ပုံးလေနှစ်ပုံးလေပုံစံစိတ်တပုံစံစိတ်တပုံစံစိတ်တနံပါတ်လေအာလေနံပါတ်လေအာလေနံပါတ်လေအာလေစပိဝါပုံစံစတိဝါစတိဝါစတိစတိဝါစတိစတိဝါစတိနံပါတ်5တိလေနံပါတ်5တိလေတိလေသဘာဝကစရာဆိုတော့သဘာဝကရေးလိုက်သဘောသဗ္ဗသဗ္ဗံဘုံဇံသဘောသဗ္ဗသဗ္ဗံသဘောသဗ္ဗသဗ္ဗံဒါလင်5မျိုးခွဲနေသာမန်ပေါ့ပုံလေးမျိုးရခဏနာတွေ့နေတာဟိုနန်းရချက်နေဥထက်လေးရပုံပြာအရိဘောကလည်းခွဲရမှာနာအကြံအရေးလိုက်ဥပဒရာပုံ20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 ပတလုံးနဲ့တလုံးခကြဲကြဲရေးပါပရာနေနေပပရာနိနိပပရာနိနိဥဒုဥဒုတံဝိတံဝိပပရာနိနိဥဒုတံဝိအဝအနုအဝအနုပရိအဓိပရိအဓိအဘိပတိတာဝင်းဘုနဲ့အဘိပတိသုအာသုအာ
အတိအတိအပိအတိအပိအပဥပသဘာသမောသဘာသကနိဗ္ဗာန်ရိသာတုပြန်ကြည့်ပေါ့အပဥပနာဣတိဝိတိဥပဒကလို့အချို့သာမှုတွေမှာပါတယ်ဒါလေးရအောင်ကြထားအဲ့ဒါလည်းသုံးပါးဝိပါခုနှစ်ပါးကြောင့်ရုပ်ကံမပြောင်းတဲ့အားလေပေါင်းဆိုလိုက်ဥပဒရာပေါင်း20ဥပဒရာပေါင်း20ပပရာနိနိဥဒုတံဝိအဝအနုပရိအတိအဘိပတိသူအာအတိအဘိအပဥပအပဥပမကြဘူးတဲ့အတံပဲဆိုတာညာဆိုတာမှာပပရာပပရာနိနိဥဒုတံဝိအဝအနုပရိအတိအဘိပတိသူအာအတိအဘိအပဥပအပဥပဒီတော့ပြီးတာအပြာရခံပါလေဥပဒရာပုဒ်တွေရဲ့အ ਨੇ ဆိုတော့သိကြပါအဲ့ဒီထဲမှာပါတဲ့ဥပဒရာပုဒ်နဲ့အတူတူပဲနောက်အောင်ကြောင်းကရေနိဗ္ဗာန်ပုဒ်သမချက Nibha Bhauta Macha Nibha Bhauta Macha Upadara Bhautvim Mabhavendo Upadara Bhautvim Mabhavendo Upadara Bhautvim Mabhavendo Lindomba Viva Khunadveja ရှုပ်တွင်မပြောင်းသောဥပဒရာပုတ်တွင်မပါဝင်သောလိန်သုံးပါးဝိပါခုနှစ်ွယ်ကြောင့်ရုပ်တွင်မပြောင်းသောလိန်သုံးပါးဝိပါခုနှစ်ွယ်ကြောင့်ရုပ်တွင်မပြောင်းသောစပိဝါအစရှိသောပုံများကိုသပိဝါအစရှိသောပုံများကိုအစရှိသောပုံများကိုနိဗ္ဗာန်ပုဟုတမ္မယတိအစရှိသောပုံများကိုနိဗ္ဗာန်ပုဟုတမ္မယတိနိဗ္ဗာန်ပုဟုတမ္မယတိနိဗ္ဗာန်ပုဟုတမ္မယတိရဆိုလိုက်နိဗ္ဗာန်ဘုဒ္ဓမရှာဥပဒရာဘုတွင်မပါဝင်သောလိန်သုံးပါးဝိပါခဏွယ်သည်တို့ကြောင့်ရုပ်တွင်မပြောင်းသောစပိဝါအစရှိသောပုံများကိုနိဗ္ဗာန်ဘုဟုတမ္မယတိနိဗ္ဗာန်ဘုဟုတမ္မယတိလေသဘာဝိပါခဏသည်ကြောင့်မပြောင်းတိုင်းနိဗ္ဗာန်ဘုလားဒါလည်းမေးစရာရှိတယ်ရည်လိုက်အောင်ကြောင်းကောင်းစေလင်သုံးပါးဝိပါခဏသဘေတို့ဖြင့်လင်သုံးပါးဝိပါခဏသဘေတို့ဖြင့်ရုပ်တွင်မပြောင်းသောပုတ်လင်သုံးပါးဝိပါခဏသဘေတို့ဖြင့်ရုပ်တွင်မပြောင်းသောပုတ်6မျိုးရုပ်တွင်မပြောင်းသောပုပ်6မျိုးရုပ်တွင်မပြောင်းသောပုပ်6မျိုးအကြောင်းကနံပါတ်1ဥပဒရာပုပ်နံပါတ်1ဥပဒရာပုပ်နံပါတ်2နိပါပုပ်တကြောင်းသိရဲ့နံပါတ်2နိဗ္ဗာန်ပုံနံပါတ်2နိဗ္ဗာန်ပုံနံပါတ်3ဝိပတ္တိပစ္စယံတ
ပုတ်ဝိပါတိပိစယန္တပုတ်ဝိပါတိပိစယန္တပုတ်ဝိပါတိပိစယန္တပုတ်ဆိုတာသိလားဝိပါပစ္စည်းအဆုံးကြီးဝိပါပစ္စည်းအဆုံးရှိတယ်ဆုံးရှိတော့ပေါ့ပုံတိုင်းပုံတိုင်းဝိပါပစ္စည်းအဆုံးရှိတာဝိပါသထားရင်ဝိပါအဆုံးရှိတာပစ္စည်းသတ္ထားရင်ပစ္စည်းအဆုံးရှိတာပဲဒီလောက်နဲ့မပြည့်စုံသေးဘူးဝိပါတိပညာရသောပစ္စည်းအဆုံးရှိသောပုံဒါမှရဝိပါတိပညာရသောပစ္စည်းအဆုံးရှိသောပုဒ်ရပြီ။ဟုတ်။ပါပြော။ဝိပါတိပညာရသောပစ္စည်းအဆုံးရှိသောပုဒ်။အဲ။အဲ့ဒါဘယ်လိုပုံစံမျိုးပြော။ဝိပါတိပညာရတဲ့ပစ္စည်းဆိုတာဘယ်မှာ။နာမည်စပါးပိုင်းမို့လား။ဟုတ်။ပါဠိတော်ပင်စမြထေသောပစ္စည်းတအရိတောပစ္စည်းကိုမှဒွါရယောဝိပါတိပညာရောသောဖြင့်ဝိပါအမိမဲ့မို့လားအဲဒါဝိပါပညာရတဲ့ပစ္စည်းအဆုံးရှိသောပုဒ်ဆိုတော့နံပစ္စမပိုင်းလာပစ္စည်းများကိုလည်းနိဗ္ဗာန်ဘုခေသွင်းထက်ဒါလည်းလည်းသုံးပါးဝိပါခုနှစ်သွဲကြရုပ်သွင်းမပြောင်းကောင်းဘူးအရာထူကြတယ်တွေ့တာလည်းခန္ဓာနာတွေ့ရတယ်နောက်အပြာယိဘောဓမ္မပုဒ်နာပါလေနာပါလေအပြာယိဘောဓမ္မပုတ်အပြာယိဘောဓမ္မပုတ်အဲ့ဒီအပြာယိဘောဓမ္မပုတ်မှာဥပါဒကနိဗ္ဗာန်ပုဗ္ဗကောအပြာယိဘာဝကြီးတယ်ဥပါဒရာပုတ်နိဗ္ဗာန်ပုတ်တွေပဲပြဋ္ဌာန်းနာမလားပါပါဥပဒရာဘောနိဗ္ဗာန်ဘုတ်တွေကိုခဏကလင်သုံးပါဦးဝိပါခဏသွဲနဲ့ရေတွားကြည့်လိုက်ပြောင်းလဲမှုရှိလားရှိရှိဘူးအဲ့ဒီတော့သူတို့အနက်ပြာတန်းနဲ့အပြာယိဘောသမဟာလည်းလင်သုံးပါဝိပါခဏသွဲကြောင့်ရုပ်သွင်းမပြောင်းကောင်းဘူးနောက်နံပါတ်5အပြာယတတိယဘုတ်ကောပကာရကထံကမ္မကာရငထံစသည်ပါနံပါတ်5အပြာယတရိပ်ဘုနံပါတ်5အပြာယတရိပ်ဘုနာနံပါတ်6တွာတိပစ္စယန္တဘုနံပါတ်6တွာတိပစ္စယန္တဘုနံပါတ်6တွာတိပစ္စယန္တဘုတွာတိပစ္စယန္တဘုအတိချမတာနေသဘာဝိဘခုနသေကြောင့်မပြောင်းကောင်းသောဘောဆိုရင်ရှင်များတို့တို့သိများတာကဥပဒရာပုံနဲ့နိဗ္ဗာန်ပုံနှမျိုးတည်းတာရိပိစံတာပုံကိုလင်ကိုင်းကာရံခွဲကိုင်းရဲ့ဖရဲသွင်းနှုံးနိဗ္ဗာန်ထဲသွင်းပြီးတော့ဝိပါတိပိစံတာပုံများကိုလည်းနိဗ္ဗာန်ပုံထဲသွင်းခဏကအပြာယိဘောသမပုံကြတော့အပြာယိဘောသမပုံလို့သိကြမိပေအပြာယတရိပုံကလည်းအပြာယတရိပုံလို့သိကြမိပေပြန်ပြောကြည့်နေသောဘဝိပါခဏသွဲအကြောင်းမပြောင်းကောင်းတဲ့ပုံဘယ်နှပုံ6ပုံ6ပုံနံပါတ်1ဥပဒါရပုံနံပါတ်2နိဗ္ဗာန်ပုံနံပါတ်3ဝိပါတိပိစယန္တပုံနံပါတ်4ရာယိဘောဓမ္မပုံနံပါတ်5ရာယတရိပ်ပုံနံပါတ်6ဓာတိပိစယန္တပုံဓာတိပိစယန္တပုံနာအကြောင်းကမှတ်ချက်ရေးလိုက်မချထပ်ပါ6မျိုးတို့တွင်အထပ်ပါ6မျိုးတို့တွင်အထပ်ပါ6မျိုးတို့တွင်ဝိပါတိပိစယန္တပုံများနှင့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 ်တွာတိပိစယန္တပုဒ်တို့ကိုတွာတိပိစယန္တပုဒ်တို့ကိုတွာတိပိစယန္တပုဒ်တို့ကိုနိဗ္ဗာန်ပုံ၌သွင်းอยู่ရမည်
နိဗ္ဗာန်ပေါ်၌သွင်ယူရမည်နိဗ္ဗာန်ပေါ်၌သွင်ယူရမည်အာဇာငါရေလိုက်ရူပသရိပါဠိတေသာပနတေသံပနာတေသံပနာအလိင်ဂတလိမ့်မရှိဘူးတဲ့အလိင်ဂတနိပါတတာသနိဗ္ဗာတ္တာသတေသံပနာအလိင်္ဂတာနိဗ္ဗာတ္တာသအဲမှာနိဗ္ဗာတ္တာဆိုတဲ့ဟိပုဂ္ဂိုလ်ထောက်ပြီးနိဗ္ဗာန်ဘုရားမှာသွင်းထားတယ်ဆိုတဲ့အကြောင်းနားလည်ပေါ့တိလိင်္ဂေတိလိင်္ဂေဝစနတဝရေသဝဇနာဒွာယေသဝဇနာဒွာယေသတမနံရူပံလင်သုံးပါဟောနှစ်ပါးကြောင့်ရုပ်တွင်မပြောမှုဝိပါကုံမပြောပေမဲ့ဝိပါကုံလည်းအတူမှပေါ့ဝဇနာဒွာယေသတမနံရူပံရူပံတေသံပနာအလင်္ကတနိဗ္ဗာတ္တာသတိလင်္ကေဝဆနာတော်ရေသာသမဏံရူပံတေသံထုဝိပတိပိစယန္တပုံများနှင့်ဒွာရိပိစယန္တပုတ္တုဤအလင်္ကတအလင်ပုံများဖြစ်သောကြောင့်၎င်းနိဗ္ဗာတ္တာသနိဗ္ဗာန်ပုံများဖြစ်သောကြောင့်၎င်းတိလင်္ကေလိန်သုံးပါး၌၎င်းဝဆနာတော်ရေသာဥနပအပေါင်း၌၎င်းသမဏံရူပံရုပ်တွင်တူ၏အဘလတဘနဲ့ရူပသိတိဌာနံခံမှာပါတယ်ရူပသတိမှာတရားပြောတာကတော့ဒွါရိပိစယန္တပုတ်ဆိုရဲဝိပတိပိစယန္တပုတ်ကိုပြောတာဒီမှာဟမ်တောစာယူတာပစ္စည်းဆုံးရှိတဲ့ဝိပတိပိစယန္တပုတ်ကိုပြောတာဒွါရိပိစယန္တပုတ်များကိုလည်းဆွဲယူလိုက်တယ်လို့မှာလတဲ့ဝင်ရူပသိတိရူပသတိပါဠိပေါင်းဖတ်လိုက်ဒေသံပနာတေသံပနာအလိင်္ဂတာနိဗ္ဗာတ္တာသတိလိင်္ကေဝဇနာဒွာယေသတမနံရူပံဝဇနာဒွာယေသတမနံရူပံဒါလေငါးမျိုးကိုအကြောင်းပြုပြီးခွဲကြလာတဲ့ဥပဒရာဘုံနဲ့နိဗ္ဗာဘုံအခွဲဥပဒရာဘုံ20ကိုရအောင်ကြက်အဲဒီဥပဒရာဘော20ရဲမပါတဲ့လိန်3ပါးဝိပဿနာတွေကြောင့်ရုပ်တယ်မပြောင်းတဲ့စပိဝါစာသောပုံများကိုပဲရဲသွင်းနိဗ္ဗာန်ဘုံထဲသွင်းဒါရင်လားဆိုတော့မဟုတ်ဘူးတဲ့နောက်အကမှတ်ချက်ကပုံ2မျိုးကိုထပ်ပြီးသွင်းလိုက်တယ်ဘာနဲ့ဘာနဲ့တော့ဝါဒီပိစယန္တပုံနဲ့ဒွာဒီပိစယန္တပုံဒွာဒီပိစယန္တပုံများကိုလည်းပဲထဲသွင်းနိဗ္ဗာန်ဘုရားနိဗ္ဗာန်ဘုံထဲသွင်းလင်ငိုင်းကာရံခွဲတော့ဒီအသွင်းလေးရတဲ့ပြီးမှခွဲနိုင်မှာဒီသွင်းပုံကိုမသိဘူးဆိုရင်ကြံတွေးလို့လည်းမဖြစ်ဘူးပေါ့ဝိရိယတွေကစိတ်ဓာတ်တွေကကုဏဝါတွေကကညာတွေကစသဖြင့်ကိုင်းနေဘလောက်သွင်းသွင်းပဲကိုင်းမှမှမဝင်ဘူးအဲ့ဒီစကားနဲ့ပတ်သက်ပြီးတော့ပြည်ပြန်သိထိုက်တဲ့အကြောင်းအရာကလင်သုံးပါဝိပါခဏသွဲအကြောင်းရုပ်တွေမပြောင်းတဲ့ပုံများအဲ့ဒီပုံတွေနဲ့ပတ်သက်ပြီးနှိချုပ်ထုတ်လိုက်တော့ဘဏ္ဍပုရသောဘုံဥပဒရာဘုံနိဗ္ဗာန်ဘုံဝိပါတိပိစယန္တဘုံအပြာယိဘောတမဘုံအပြာယတရိဘုံဒွာရိပိစယန္တဘုံဥပဒရာဘုံနိဗ္ဗာန်ဘုံဒွာရိပိစယန္တဘုံသုံးမျိုးကနံခမ်းမှာပါမှာပေါ့အပြာယိဘောတမဘုကတမခမ်းမှာပါမယ်အပြာယတရိဘုကတရိခမ်းမှာပါမယ်ဒွာရိပိစယန္တဘုံများကကိတ်ခမ်းမှာပါမယ်သူခမ်းကန္တာလေးနဲ့အာယုံပြုပြီးတော့မှတ်လိုက်တော့ဒီ6မျိုးတယောက်ကလည်းအခက်ခဲဘူးဒါနောက်လိန်ကိုင်းကာရံဆိုတာလိန်အတွက်ပြီးသွားခိုင်းအတွက်နံကိုင်းအချက်ကိုင်းပေါ့နံကိုင်းဘလောက်73ကိုင်းဒါတော့ရမှာပါရလားမှန်ပါဆောင်းဖို့ရမှာရရေးလိုက်နံကိုင်း73ကိုင်း
နံဂိုင်းစသုံးဂိုင်းနံဂိုင်းစသုံးဂိုင်းမနောဂိုင်းစုမနောဂိုင်းစုမနောဂိုင်းစုပုခုပုမံတပည့်စီချက်လေလုံးဆိုရင်မနောကံစုပုခုပုမံပုခုပုမံပုကပါကပုမာရိကံပုရိတာရိကံပုရိတာရိကံဟဲဟမ်ဒါတော့ပုကနှလုံးထက်နေရောပုမနဲ့ပုရိတာပါထူးပုရိတာလည်းယောက်ျားပဲပုမလည်းယောက်ျားပဲမှန်ပါတယ်ပုခုပုပုရိသတွေကခုဂုဏဝါတွေကဆရာပုမာပုမာတွေကသူဆရာမနောကိုင်းဆိုတော့မနောကိုင်းပေါ့ဒါပေါ်စစ်လာတဲ့အတိုင်းရေးမလို့မနောကိုင်းဆိုပုခုပုမာကေရာဇာတကေရာဇာတကေကေသန္တာတိကာယရာဇာရာဇာတိကာယတတထာတိကာယမနောကံစုပုဂုပုမာကေရာဇာတစိတ်ရကင်ညာစေတာတိကာယသတ္တာတိကာယကင်ညာတိကာယစေရကင်ညာစေရကင်ညာနတကဟံနရာရိကံသဗ္ဗရာရိကံနရာကံနတကဟံသဗ္ဗနံသဗ္ဗနံသဗ္ဗနံကံကနန္တေရတနတကဟံသဗ္ဗနံကနန္တေရတကနန္တရတအဲဘောင်းဆိုလဲမနောကိုင်းစုမနောကိုင်းစုပုဂုပုမာကေရာသာတစေရကင်ညာနရာကံသဗ္ဗနံကနန္တရတကနန္တရတအားရအောင်ကျမဖြစ်မှာသဝနာတခေါမနောကိုင်းစုမနောကိုင်းသူပုဂုပုမာကေရာသာတစေရကင်ညာနရာကံသဗ္ဗနံကနန္တရတကနန္တရတကာရံကြတော့ဘယ်နှမျိုးရှိရဟမ်ဒါရဘယ်နှလုံးတော့ရှင်းလုံးရှင်းလုံးဆိုတော့ကာရံမလို့ရရှင်းမျိုးရှင်းမျိုးရအဲ့ဒီတဲ့နေကရေးတဲ့ကိုမျိုးကိုမျိုးအကာရံအကာရံဧကာရံဧကာရံဥကာရံဥကာရံဧကာရံဩကာရံနေကဟေကာရံဘောနေကတန္တအကာရန္တအကာရန္တဧကာရန္တဧကာရန္တဥကာရန္တဥကာရန္တဧကာရန္တဩကာရန္တနေဂဟိတန္တလို့ခွဲတာကိုကာရမဏမျိုးတော့ကိုမျိုးအချင်းချင်းလာတော့ရေးထားလဲတော့လွယ်တာပဲမေးလိုက်တော့တစ်မျိုးကာရံကိုမျိုးကာရံကိုမျိုးကာရံကိုမျိုးအကာရန္တအကာရန္တဒီနေ့တောင်းလေးထုတ်နံပါတ်1အကာရန္တနံပါတ်2အကာရန္တနံပါတ်2အကာရန္တနံပါတ်3ဧကာရန္တနံပါတ်3ဧကာရန္တနံပါတ်4ဧကာရန္တ
နံပါတ်၄ဤကာရန္တဤကာရန္တနံပါတ်၅ဥကာရန္တနံပါတ်၅ဥကာရန္တဥကာရန္တနံပါတ်၆ဥကာရန္တနံပါတ်၆ဥကာရန္တနံပါတ်၇ဧကာရန္တနံပါတ်9ဧကာရန္တနံပါတ်10ဩကာရန္တနံပါတ်10ဩကာရန္တဩကာရန္တနံပါတ်9နေဂဟိတန္တနံပါတ်9နေဂဟိတန္တနံပါတ်9နေဂဟိတန္တဥကာရံပယလနေဂဟိဆိုရင်နေဂဟိကာရံဒီလိုသတ်မှတ်လေခိုင်ကာရံအဲဒီမှာခဏကခိုင်ကနံခိုင်းပဲရှိသေးတယ်။နံအချခိုင်းတော့ရေးလိုက်။ကောင်းစင်အချခိုင်း10မျိုးရူပတိမှာ9မျိုးကဟာရီခိုင်းဆိုတာသိကြပြောမှသာအာချာကိုင်းရှင်မျိုးဘူဝါသံဘောဘူဝါဘူဝါရုဒာရုဒာဒေဝံသာဒေဝရီကိုင်းသွားရီကိုင်းဘူဝါရုဒာဒေဝံသာသွားဒေဝသွားကိယာကဟာတိဝါရီတော်အရူဒါရီတော်နေကင်တာပုဗ္ဗေသဒီဝါရီတော်ယောသာရီတော်နနောင်နာသသတိပေါ့ကိယာကဟာတိကိယာကဟာတိနှစ်ပါးချင်းအကြောင်းကားယေတဏှာတိတွင်တဏှာတိတွင်ဘာနာငရေးချာတဏှာတိတွင်ဟဲကိုနှလုံးသားဖြစ်နေတဲ့ဟောကောင်းကြီးသောသတိရတဏှာတိတဏှာတိတော်ဩဤရာတဏှာတိတွင်စုရာရှင်စုရာရှင်ချက်တွင်ရှိခိုင်းစီဘူဝရုဒ္ဓဒေဝသွားကိယာကဟာတိတဏှာတိတွင်စုရာရှင်ချက်တွင်ရှိခိုင်းစီချက်ကအချက်အချက်ချက်တွင်ရှိခိုင်းစီရှိချက်တောင်းကုန်တဲ့သေချာမှောင်ရေးအာဆိုလိုက်ဘူဝရုဒ္ဓဘူဝရုဒ္ဓဒိဝသွားကိယာကာတိတဏှာတိတွင်သုရာရှင်ချက်တွင်ရခိုင်းရှိချက်တွင်ရခိုင်းရှိရာချကန်းရှင်မျိုးအရိယာဇဂန်ရှင်မြတ်ကြတော့ဘယ်လိုလုပ်ခွဲမနှောင်းပစ္စည်းကြည့်ပြီးတော့ခွဲအပစ္စည်းသတ်ထားရင်ဘူဝရီကအပစ္စည်းသတ်ပြီးနေခဲ့လာရင်ရုဒ္ဓရီကဒီဝရီတော်ရောရပစ္စည်းသတ်ရင်ဒီဝရီကအကြံနဲ့သုတ်တည်ကြည့်ပြီးတော့ခွဲတော့ပါခန္ဓာကနာငိုင်းသသုံးငိုင်းရဲ့လက္ခဏာလဲဘုဆင်းမှာဆိုတဲ့အတိုင်းလေးမှန်ပြီးတော့ခွဲဒုက္ခနဲ့ဒုက္ခရနဲ့ကြိုက်အောင်အသေးစိတ်ကုန်ပြောရင်ပြီးမှာမဟုတ်ဘုရားပြန်ချာဒါနောက်ထပ်ကျက်စရာကသဗ္ဗနံပုံ28ပုံရေးလိုက်သဗ္ဗနံပုံ28ပုံသဗ္ဗနာမုံ28ပုံရရမလားသဗ္ဗကတ္တရာကတ္တမသဗ္ဗကတ္တရာကတ္တမဥပယဣတရာအညာတောင်းလို့စီသဗ္ဗကတ္တရာကတ္တမဥပယဣတရာအညာဥပယဣတရဣညာဣညာတရဣညာဓမ္မပௌပ
အညတရအညတမပုပ္ပအညတရအညတမပုပ္ပပုပ္ပပရအပရဒက္ခိဏပရအပရဒက္ခိဏပရအပရဒက္ခိဏဩတရအဒရယတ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 ဧတအိမအမှုကေဧတအိမအမှုကေဧကဥပဒိတိဧကဥပဒိတိသတုတုံမအမသတုတုံမအမသတုတုံမအမဣတိတတဝေတိသဗ္ဗနာမနိဣတိယမဆိုင်ဘူးနော်နေကုန်ဟုတ်ပြဣတိတတဝေတိသဗ္ဗနာမနိဣတိယပဲလဲသွယ်ဣတိဤတော့ဘယ်ဘောထဲသွယ်နိဗ္ဗာန်ဘောဣတိသဗ္ဗဝေတိသဗ္ဗနာမတိဣတိတတဝိသတိ29သဗ္ဗနာမနိသဗ္ဗနာဘုဒ္ဓေ29ပုဒ်ရှိတယ်ပြောတာသဗ္ဗနာမနိသဗ္ဗနာမနိအဲပေါင်းဆိုလိုက်သဗ္ဗကတရကတမသဗ္ဗကတရကတမဥပယဣတရဣညာဣညာတရဣညာဓမ္မဘောဘပရအပရဒဂိနာဩတရအတရယတဧတအိမအမှုကေဧကဥပဒွိတိသတုတုံမအမဣတိတတဝိသတိသဗ္ဗနာမနိဣတိတတဝိသတိသဗ္ဗနာမနိသဗ္ဗနာပေါ်29ပေါ်အယံသဗ္ဗနာလို့ခေါ်တာတော့ဆိုရင်လင်သုံးပါးလုံးနဲ့ဆက်ဆံလို့သဗ္ဗနာအရိဗုဒ္ဓပါယံသဗ္ဗနာအရိဗုဒ္ဓမပါယံအနံဘောသௌရဏံဘောဖြစ်မှာပေါ့အဲ့ဒီတည်းပါတိုင်းသဗ္ဗနံလာအလိုလဲတိကျပြောလို့မရဘူးနောက်နှမ်းမှာအညတရအညတမပုပ္ပပုပ္ပပုပ္ပကပြီးဟောရှိတယ်အနာကထွက်တဲ့ပြီးအဲ့ဒီပြီးကိုဟောတဲ့အခိုက်အတန့်ဆိုရင်သဗ္ဗနာပုတ်လို့သွားပြောလို့မရဘူး။အယတ္တေသကိုဟောမှအယမျက်နာကိုဟောမှသဗ္ဗနာပုတ်။နောက်နာကဩတရကလည်းပါ။ဩတရကအမြဝိယမလား။မြောယတ္တေသကိုဟောရင်သဗ္ဗနာပုတ်ဟောလောကုတ္တရမှာလောကနဲ့ဩတရအဲ့ဒီဩတရကြတော့သဗ္ဗနာလို့ပြောလို့မရဘူး။ဥရှိရှိတော့တရဒအပြည့်စည်ကိဏ္ဏပုတ်မလား။ဌာနနိရုပါလဲကြည်ရောရာသဗ္ဗနာပေါ်29ပေါ်အချက်ပေါ်တည်းတော့ပြောစရာမလိုတော့ပါဘုန်းကားရပါတိကာထာကိုရအောင်ကြားထားပါရှန်တိကာလတိပုရိတံကရိယာဝါစိတိကာရကံအတိလင်ကံဝိဝသနာရာချတံတိဩစတိအတ္တကာရလုံးမရရင်လည်းအတ္တိလိင်္ဂံဆိုတဲ့တလုံးနဲ့မှတ်တာအစ္စဘုတ်တွေ့ရင်ပါလဲအလေခွဲကြည့်ကြအောင်ဆိုနမုနာပုံစံဒါတော့ဆင်ထားတဲ့ဝါကျပဲကြည့်လေသမဏ16ယံပဏိဌာအာဝိသိဌံတံယံပဏိဌာအာဝိသိဌံတံအစကစားခဲယံသဗ္ဗနာမုံမပေါ့တာသဗ္ဗနာမုံလိန်ကိုင်းကာရံပုတ်အစင်တိုင်းပြောအောင်လိန်ရဲ့ကိုင်းရဲ့ကာရံရဲ့ပုတ်ရဲ့အစင်တိုင်းပြောရံပါလိန်နှမုံလိန်
အာလယ်နာနမောလေဌာနနုရူပကြည့်ရင်ဌာနနုရူပကြည့်ရင်နမောလေနမောလေသာမညာကြည့်ရင်တိလေကာယသဗ္ဗနာသဗ္ဗနာကာယကာရအာကာရသေပြာယနေဂိတန္တာကာရနေဂိတန္တာအဲဒီဘုတ်ပြီးဘုတ်နှစ်မျိုးရှိတယ်ဒီဘုတ်ကိုအဓိကထားပြောအာကာရဒီဘုတ်ကိုပဲအဓိကထားပြီးတော့ခွဲခဏကရေးထားတဲ့နေဂိတန္တာဆိုတာကဒီဘုတ်ကိုရှိရပြီးတော့ခွဲထားတာဘုတ်နိဗ္ဗာန်ဘုတ်တွေတော့တွေ့မှာပေါ့နေဂေဆောင်းနေတာနိဗ္ဗာန်ဘုတ်တွေအဲဒီဘုတ်တွေတော့လည်းခွဲနိုင်အောင်ဆိုရနေဂိတန္တာဆိုတော့ထဲတာနေဂါရဒီဘုတ်ကိုဥစားပေးပြီးတော့ကြည့်ပါကာရံအာကာရဘာပေါ့သဗ္ဗနာဘုအဲဒါယံကသမညာအဖြင့်တိလေဝိသေသာအဖြင့်နဘောင်းလေပြီးတော့သဗ္ဗနာကိုင်းပြီးတော့အာကာရပြီးတော့သဗ္ဗနာဘုဖြစ်ပါသည်နောက်ပနိဋ္ဌခွဲလိုက်တန်ဒီပါဏာဧထပဲပါဏာအာလေအာလေအာလေဘာကိုင်းဘာကိုင်းမှပြောလို့မရဘူးအာလေမှသမယကနာဝိမုတ်လို့မှတ်ထားလိုက်အာလေနဲ့ကနာဝိမုတ်ကိုတွဲမှပရိသရေကနဲ့လည်းတွင်းလို့မရဘူးတွင်းကြည့်ပါလားဘနောဖြစ်သွားမှာပါစေတရေကနဲ့တွင်းကြည့်ဘယ်လိုဖြစ်မှာပဏာစီရတရတနေပြရည်လက်နေရပဲပါဏာဘုရားကိုဆူဝံပနောဘုရားကိုဆူဝံတွေ့ဘူးလားတွေ့ဘူးမရှိဘူးမရှိတော့ခဏဝိမုတ်အလေခဏဝိမုတ်အကာရံပြီးတော့နိပါပုလည်းမျိုးနောက်ဣထဣထပုတ်ရင်ခွဲကြည့်လိုက်ရှင်တော်ပုတ်ပစ္စည်းဧတဗုထပစ္စည်းတရထတရမိယသဗ္ဗနာမေဟိပါလေအလေဟာလိုက်ခဏဝိမုတ်အလေဆိုတာနဲ့နာကခဏဝိမုတ်တွဲလာစဉ်းစားမနေနဲ့စဉ်းစားရင်လွဲမှာအလေခဏဝိမုတ်အကာရဧတဗုအကာရပြထတဲ့နိဗ္ဗာန်ဘုရားသွင်းအဲခဏကနိဗ္ဗာန်ဘုရားသွင်းနေစနစ်ကိုမသိဘူးဆိုရင်ဒီဣဋ္ဌကိုဘာပုံတုံးခွဲခိုင်းရင်လွယ်လားအဲ့ဒါလေးမှားထားနိဗ္ဗာန်ဘုရားနောက်အဝိသိဋ္ဌအဝိသိဋ္ဌသာနာဝိသိဋ္ဌအဝိသိဋ္ဌဓမ္မဘုရားဆရာဝိသိဋ္ဌပဲပြောပါဒါဝိသိဋ္ဌပါလဲနှစ်ပေါင်းလေဆာနတ္တန်နဲ့အရာတူလေနှစ်ပေါင်းလေပိဋကဗိဒယလင်္ကာပေါ့ဌာနနုရူပကြည်တာနှစ်ပေါင်းလေပေါ့သမာဖြစ်စဉ်ကိပုံမှသမ ्या ကတိလိန်ပဲအဲ့ဒီသမညာကြီးကိုဒီနေရာမှာယူပြီးပြောလို့မဖြစ်ဘူးနှစ်ပေါင်းလေဘာကဲစိတ်ဓာတ်ဒီကခဏကဇာနဲ့လင်ခြင်းတူတယ်ခိုင်းမတူဘူးရန်နဲ့ရတူပဲပါဆိုင်သဗ္ဗနံကိုင်းလို့သွားလို့မရဘူးအာကာရအာကာရပပုကိမုကိပုကိနံပုဒီတော့ပုလေးမျိုးရင်ကြည့်လိုက်လေနံပုရဲ့အာချက်ပုရဲ့ဥပဒရာပုရဲ့နိပပုရဲ့အမှဥပဒရာဘုံနိဗ္ဗာန်ဘုံအာချက်ဘုံတရားရှင်းတယ်နံဘုံကြတော့အမျိုးစားွဲတယ်နဘာနံဘုံရဲ့သဗ္ဗနံဘုံရဲ့သမဏံဘုံရဲ့တရိဏံဘုံရဲ့ကိဏံဘုံရဲ့အဲ့ဒီကနဘာနံဘုံဆိုတဲ့သုံးနှုန်းကိုသာထားသမဏံတရိဏံကိဏံသဗ္ဗနံအဲ့ဒီလေးမျိုးကိုခွဲမှာနောက်ကတန်းရန်နဲ့တူတူပဲဘာလဲနော်နဘောင်းလေကာယစေတာရိကာယကာရအာကာရအဲစေတာရိကိုင်းမို့ဆိုရင်သဗ္ဗနံကာယသဗ္ဗနံကာယဘာကာရအာကာရအာကာရပုသဗ္ဗနံပုသဗ္ဗနံပု
Now, Bidagan, Bidagata, we do ta. Priya de Vasanata do Ahu. Priya de Vasanata do. The Yoda Bali Uda Nadia Uda Nad Absent. Wanasi, who you, O Musa Quelida. Priya de Bodwede, Vasana Bodwede, Ata Bodwede, Nagabia Zero. Dobby, Shia Bodi Babu, where she very dobby, that had a Kaidan with you. About very busy. Valeno Ale Pagan Canawimbo Pagarana Ogara Aji Tiaji. Priya de Vasanata now, Dobby sees them, Mala. Bagarano. Agara. Raboga. Nibabo. Bolinle. Priya de Vasanata do. Edilinle. Priya de Vasanata do. Dobby sees only that Kedam Yonu. May I will do that damage if we walk. Now, Ahu. Ahu, lay, ale, ale, kai, kanawimu. Ajara ketai, nabose na kanawimu dancha. Ajabo jara, puwari gai, dua, dabi zi yang kwe ma, padada, piuda, awibar, uwibali, ahu samara, ahu. Lengai, kara, ugara, ugara, piuda, ugara, po, achapo, ale, puwari gai, ugara, achapo. Achapo de jan, nam yu kwele, tibo yo, vivo yo. Tibo jin, ugara, mbo, vivo jin, ugara. Now, Dina, the modern Nidua, Dina, Levare, the modern Nidua, Dobbis, and that poster and the Munafia Quaji. Lay Ale Kai. Kanawimu Kara Agara Agara, the modern Nabo now, Dravia Zimala. Piago, Ari Ego, Ma, a view. Lingai Kara. Pojara, Nibabo, Tavis and Abo Devo, Nibabo Tete, Nadio Vivinia, Yonia, Dio Valeno, Diole, Pole, Tavania, yeah, Tile, with the Davian, Pole. Tavana Bobo Egawa Tree D Tavana Bobo Tavanyavian delay with the Davian Bone Winniadione Yadu Tarago Yago Tavanya with the Damokana Muslim Tavanyave delay Agai Tavana Gai Kara Igara, the yadi, no. Eh, did the chadradi. Igara, babo. Tavana, bo. Now, winne yard to yo. Palin. Only. Pagana. Radha. Tigai, Ati, Radari Gai, home host in now. Radari Gai, Mefiam Yagoda, Tarago, Yagoda, Yagoda, Jara, Puri Dari Gai, see the Adi Nesra, Ramadi, Winayati, Ramaya, Winayati, Winayati, your Radari Gai, Mama. Radari Gai, Bagarana.
ဣကာရာပေါ့ကြတမဏံပေါ့ဝိနယဝိနယောအာတိပေါ့နေနေပါဧကောနဲ့ဝိနယောအာတိစေတန်တိဝိနယတယောစေတန်တတနာအခြင်းတောတန္တသရာအဘိဓမ္မသရာတို့အားဝိနယောဝိနယသရာဟုသောအာတိအစတိအဋ္ဌိရှိဣတိရသမာထောကြောင့်ဝိနယတယောဝိနယတိတို့မိကုန်၏သမဏံပုနာဂညေယလဲပါတယ်အလင်းပုံလေတယောပိဝိနယတယောနဲ့အရာတူပုံလေပါကိုင်းတော့ပရိသတ်တွေကိုင်းလေသူကြတော့ရုပ်ပြီးပုံလေးတွေရရမှာပထမသိပရိသတ်ပထမယောပရိသတ်ပထမသိညေယောပထမယောညေယာဆရာတယောပိဝိနယတယောကပုံလင်ကိုအဲ့တော့အကာရံဟောကြတော့ကိဏဘုညာရနရပစ္စည်းနောက်ကဉာဏ်ဘုတ်တွေလည်းခွဲကြည့်ပါဒီလိုပါပဲသိမခံဘူးရေးမနေနဲ့ခေါင်းကပြောခဲ့တဲ့နေစနေရရင်အကုန်လုံးခွာရသွားပြီအဲလိန်ငိုင်းကာရံပြီးတပည့်စီလဲလိုက်ခွဲပေါ်ရှိတဲ့ဘုရားကဓာတုဓာတုသာပိစယထလေးချက်ဆုံးအောင်နေပြလည်းနဲ့ရန်ခွဲကြည့်ရမှများတော့မှန်းလာမှာပဲမခွဲပဲနေတော့ဘာမှမသိဘူးကိုဘကိုရမ်းလာဘူးမှမကြောက်ဘူးမှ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 ဒါအရဆယ်နံပါတ်5နဲ့ပတ်သက်တာအားလုံးပြည့်စေပေါ့နံပါတ်5နံပါတ်6နံပါတ်6နဲ့ပတ်သက်ပြီးတော့လဲသိစိတ်ပေါ့တန်နိုင်စောနောင်နနာနိယံဖြစ်လေးတွေပါကြားပေးမလို့စဉ်းစားထားတာအဲနောက်ရမှဆက်ကြဗုဒ္ဓသာသနာစေရန်တထတုဘုရားသာသနာစေရန်တထတုဘုရားသာသနာစေရန်တထတုသာဓုသာဓုသာဓု